Hello အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ DJI Osmo Pocket ကို unboxing လုပ်ပြီးသွားမှာဖြစ်တယ်ကျွန်တော်မနေ့ကမှဒီနေ့73ဆိုတော့မနေ့12ရက်နေ့မနေ့မှကျွန်တော် Shopee ကနေ DJI Osmo Pocket ကိုမှာထားတာအရမြင်တယ်ဒီနေ့လယ်မှာရောက်နေပြီဆိုတော့အရမြင်တယ်ဆိုတော့ဒီဟာကိုShopee ကနေမှာယူလာဆိုတော့ဒီနေ့ရောက်ပြီပေါ့နော်အထက်မှာဘာတွေရှိလဲဆိုတာကြည့်လိုက်ရအောင်နော်当然ဒီမှာလေး save ပေးထားရအောင်Wow, đi hà đi. Này, sẽ đi đến đó. Cái đó nè. So, ở trên mà chúng tôi đi hai led xong rồi lấy 30 thì nè. Nó ta cố trên xịt bịa này nó. Chúng tôi sai nào mình cắt trên này. Thank you for your punches. Đi thêm mà, đi ấy thêm mà, vào xí đấy rồi. Rồi. Đi chơi nhé, tôi tôi lúc nào mới học được phim này. Oh. Cô Hà cô sell. Hello mình cài video dạy luôn à bọn nó. Đi hà cha rồi bà lên mà tiền. Đi hà cha rồi. Filter. Tụi filter. Đi hà lên bà ấy. To your base di boma tha pi ro timelet du yai chin ne sin di boma tha ro ya ye Oh my god di ha cha ro phone net တွဲသုံးတာပေါ့နော် phone net တွဲသုံးတဲ့ဟာခဏနေမှာဒါတော့ battery သူရဲ့ battery life ဖြစ်နေစီဒါမှမဟုတ်သူ battery တွန်းတဲ့ဟာလားမသိဘူးbattery battery ဟုတ်တယ် battery ဟုတ်တယ်အရင်ကောင်းတယ်အဲ့ဒီ Osmo Pocket ကိုကြတော့type C နဲ့တွဲနေတာပေါ့နော်ခုဒီအိတ်ထဲမှာကြည့်မယ်နော်ဘာလို့ရှိလဲဆိုတာ Oh my god ဒီထဲမှာတော့အများကြီးပဲကျွန်တော်ပြမယ်နော်မြတ်ပါတယ်ကျွန်တော်လည်းခုမှ unboxing လုပ်သွားတာဆိုတော့ကျွန်တော်လည်းဒီဟာတော့ကားပေါ်မှာထားရတာဖြစ်နေအဲ့ဒါ iPhone cable ရဲ့ type C ရဲ့ဒီဟာကျတော့type C ပဲ monopod တွေ selfie stick ဖြစ်နေတယ်ဒီဟာတော့ဟုတ်လောက်တယ်သူတို့လက်ဆောင်တွေအများကြီးပေးထားတာပေါ့နော်
ဒီဟာတွေပါတာပေါ့နော် finally နောက်ဆုံးမှာကျွန်တော်ဒီ DJI ကိုခုအချောက်ဟာတွေပြောပြတော့ဆိုတော့ဒီဟာကိုကျွန်တော်ဖွင့်လိုက်မယ်ဘယ်နေရာနေဖွင့်လဲတော့မသိဘူးကိုလည်းမဝယ်ဘူးဆိုတော့finally ဖွင့်လို့ရပြီဝေါမြန်မာ idol ထဲရတော့ဝေါကြောင်းတောင်ရခဏနေမှပြမယ်အထဲမှာပါလဲဆိုတော့ဒီနေ့ပတ်သက်တဲ့မီနိုစာအုပ်တွေပါတယ်ညစားပါတယ်မသိဘူးနော် USB cable တွန်းတဲ့ဟာ USB cable ပါတယ်ကျိုးလေးပါတယ်ဒီဟာနဲ့အဲ့လိုမျိုးနဲ့ပုံမှန်ချဲလို့ရတာပေါ့နော်Okay ဒီဟာကြတော့ညဆိုတော့ iPhone အတွက် iPhone ဒီဟာတော့ Type C အတွက်ကျွန်တော်က Android phone သုံးတာ Android phone မပါဘူးဆိုရင်တို့ကကွာပဲ Android phone အတွက်တတ်ဝယ်ရမယ်ထင်တယ် Okay finally ဒီဟာလေးပါ Yeahမပါဘူး remove before power on okay I remove it okay ပြီးစီကွေးလေးနော်အတွန်းဖို့လိုလားမသိဘူးနော်ဒီဟာကိုညာ power button ပေါ့နော်ဆိုရပါပြီလို့ခုနကကျွန်တော်မသိဘူးဒီ record button ကိုကျွန်တော်နှိပ်မိတာပေါ့နော်ဒါနဲ့မရဘူးတော့ခုဗါလဲဆိုတော့ဖြစ်ချင်တော့Type C USB Type C နဲ့iPhone အတွက်ပဲပြီးထားတာအဲဆိုတော့ Android အတွက်ပါမလာဘူးဒါပေမဲ့သူတို့ရေးထားတဲ့အထဲမှာတော့ Android အတွက်လည်းပါတယ်ပေါ့နော်ဆိုတော့သူတို့ site ကိုပြန်ဖုန်းဆက်တယ်တခုပြန်ဆင်ပြမယ်လို့တော့ကျွန်တော်ယုံကြည်တယ်ထပ်ပြီးတော့ဆောင်းရမှာပေါ့နော်ဆိုတော့နောက်ပိုင်းကျွန်တော်ဒီဟာနဲ့ရဟာတွေYouTube ပေါ်မှာလည်းကောင်း Facebook ပေါ်မှာလည်းကောင်းတင်ပါမယ်လို့ပြောရင်းနဲ့ဒီဗီဒီယိုကိုအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်